မင်္ဂလာပါရှင်မြမော့ပလက်ဖောင်းရဲ့ဒီနေ့တင်တဲ့သတင်းများစုစည်းမှုအစီအစဉ်ကနေပြန်လေးဂျိုးဆိုလိုက်ပါရစေ။ကျမကတော့သတင်းဒီကိုတင်ဆက်ပေးမယ့်ရမင်းချိုပါ။ဒီနေ့တော့တင်ဆက်ပေးခြင်းနဲ့စိတ်ဝင်စားပွဲသတင်းတွေကတော့ကြောင်မဲ NRD ကိုစလဲလှုပ်ကြံခံရမှုအထူးမှုစစ်ဖွဲ့ဖြင့်စစ်ဆေးမယ်ဆိုတဲ့သတင်း။ကိုဗစ်ဒုတိယလိုင်းဖြစ်ပေါ်တဲ့ရခိုင်ပြည်နယ်ရှိမြို့နယ်၃ခုမှာကိုဗစ်ယောဂါကင်ဆယ်သွားပြီဆိုတဲ့သတင်း။ ယခုနှစ်ကုန်မှာရန်ကုန်တိုင်းဒေသကြီးအတွင်းတရားရံတိုင်းနှုတ်မြက်စစ်မီရရှိဖို့စီမံနေကြောင်းဝင်ကြည့်ကြုပ်ပြောကြရဲဆိုရတဲ့။စိုင်းထိုင်းစားរីခွင့်ပြုရာမှာကိုဗစ်သက်မှတ်ချက်များဖြင့်လူကြီးကန့်သက်ထားမယ်ဆိုရတဲ့။ဒီကနေ့နေ့နောက်ပိုင်းကဒုတိယကဘာဆက်တွင်တိစောက်ခဲ့တဲ့ရွှေလီကျိုးတရာကျိုးချမှုဖြစ်ပွားခဲ့တယ်ဆိုရတဲ့။အမေရိကန်မှာကိုဗစ်19ကာကွယ်ဆေးကိုဒီဇင်ဘာ17ရက်မှစတင်ထိုးနှံနိုင်မယ်ဆိုရတဲ့။ မူဒနာကော်မတီတို့ကိုဗစ် -19 ကာကွယ်ရေးမြမငွေကျပ်3000ကွေ့မှ5000ကျားချတဲ့မဲ့ဆိုတဲ့တဲ့အစရှိတဲ့တဲ့တွေကိုတင်ဆက်ပေးမှာဖြစ်ပါပါတယ်။အခုတင်ဆက်ပေးမဲ့တဲ့တဲ့ကတော့ကြောင်းမဲမျိုးနယ် NLD ကိုစလဲလှုပ်ကြံခံရမှုအထူးမှုစစ်ဖွဲ့ဖြစ်စစ်စေးမဲ့ဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်ကြောင်းမဲမျိုးနယ်မှာမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ကိုစလဲလှုပ်ကြံခံရမှုကိုအထူးမှုစစ်ဖွဲ့ဖြစ်စစ်ဆေးသွားမှာဖြစ်ကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ကနေတီးရပါဗျ။ နွေမှာ6နှစ်ကပြုလုပ်တဲ့ရွေးကောက်ပွဲမှာအန်အတီမှာကိုစလဲဦးထိုက်စောကဝင်ရောက်ရှင်ပြိုင်ခဲ့တာနိုင်ရရှိခဲ့ခြင်းဖြစ်ပြီးတော့နွေမှာ21ရင်းညပိုင်းကတနက်နေ့ပြတ်ခတ်လောက်ကြံခန့်ခဲ့ရခြင်းဖြစ်ကြောင်းသိရပါတယ်။ရှင်ပြိနေအမျိုးသားလွှတ်တော်မဲဆန္ဒနယ်အမှတ်၈လွှတ်တော်ကိုစလဲဦးထိုက်စောတေဆုံမှုကိုကြောင်မဲမြို့နယ်နောင်ဘိန်နယ်မြေရေစခန်းမှာရာဇတ်ကြီးပုံမှ300နှင့်414ဖြစ်ရေတက်ဖွဲ့ကအမှုဖွင့်တာကြောင့်မြို့မနေရေတက်ဖွဲ့မှပြောရေးဆိုခွင့်ရှိသူရင်းမူးကြီးကျော်တီဟာကဆိုပါတယ်။ ဥတိုင်းစော်ဟာနိုဝင်ဘာ22ရက်နေ့ညက၎င်း၏နေအိမ်မှာပဲဖွင့်လှစ်ထားတဲ့ကွန်ရဆိုင်မှာကွန်ရနေစဉ်စိုက်ကေတစည်းဖြစ်လူအယောက်ကရောက်ရှိလာပြီးလက်နက်ငယ်ဖြင့်အနီးကပ်ပြစ်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရပါဗယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တင်ဆက်ပေးချင်တာကတော့ကိုဗစ်ဒုတိယလိုင်းဖြစ်ပေါ်တဲ့ရခိုင်ပြည်နယ်ရှိမြို့နယ်၃ခုမှာကိုဗစ်ရောဂါကင်းစင်သွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုဗစ်ဒုတိယလိုင်းဖြစ်ပေါ်တဲ့ရခိုင်ပြည်နယ်ရှိမြို့နယ်၃ခုမှာကိုဗစ်ရောဂါကင်းစင်သွားပြီဖြစ်ကြောင်း ပြင်းနေကိုဗစ်ကောမတီကထုတ်ပြန်တဲ့စည်းမျဉ်းတွေရသိရပါတယ်။ကိုဗစ်19ယောဂါကျင်းဆင်းသွားတဲ့မြို့နယ်၃ခုမှာပောက်တော်၊မင်းပြ၊ ग् ွားမြို့နယ်တို့မှာကိုဗစ်ယောဂါပြပွဲသူတွေဟာယောဂါပျောက်ကင်းလို့ဆင်းရုံဆင်းသွားပြီးဖြစ်ကြောင်းသိရပါတယ်။နှူဝင်မှာ၂၁ရည်နှစ်အထိစည်းမျဉ်းအရာရခိုင်ပြည်နယ်တစ်ခုလုံးမှာယောဂါပျောက်ကင်းလို့ဆင်းရုံဆင်းလူနာတိုးလာပြီးတော့အတိပြုလူနာ၂၂၈ဦးသာကျန်ရှိတော့ကြောင်းသိရပါတယ်။ ယခင်ပြင်းနဲ့တွင်ဩဂတ်လ10ရက်နေ့ကစတင်ပြီးတော့နိုဝင်ဘာ20ရက်နေ့အထိปีနဲ့တစ်ခုလုံးမှာ COVID ဒီပ ्यू လူနာ3328ဦးရှိပြီးတော့အဆိုပါလူနာတွေအနက်28ဦးသေဆုံးကစိန့်ယုံစင်တွင်ရာသီ3100တတူဦးရှိပြီးဖြစ်ကြောင်းသိရပါတယ်။ဆက်လက်တင်ဆက်ပေးခြင်းတဲ့တင်ငါတော့ယခုနှစ်ကုန်မှာရန်ကုန်တိုင်းတွင်တရားရိုင်ခိုင်နှုံလျှက်စစ်မီရဖို့စီမံနေကြောင်းဝန်ကြီးချုပ်ပြောကြားတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ ၂၀၂၀ပြည့်နှစ်ဒီဇင်ဘာလကုန်မှာရန်ကုန်တိုင်းဒေသကြီးကျေးလက်နေပြည်သူအားလုံးတရားရရားခိုင်နှုံသည့်လျှစ်စစ်တရားရှိအောင်စီမံဆောင်ရွက်လျက်ရှိတယ်လို့ရန်ကုန်တိုင်းဝင်ကြီးချုပ်ဦးဖြိုးမြင့်သိန်းရဲ့ပြောကြားချက်အရသိရပါတယ်။ပြည်သူတွေနဲ့ဆမှုလုပ်မှုလုပ်ငန်းတွေဟာလျှစ်စစ်တရားပြီးဝါစွာတုံးဆွဲနိုင်မှုအတွေ့လျှစ်စစ်တရားပြီးခွဲရုံများ၊တရားလိုက်များ၊တရားခွဲရုံများတိစောက်ကလျှစ်စစ်တရားပြန်ပြူပေးနိုင်မှုအတွေ့ဆောင်ရွက်လျက်ရှိတယ်လို့လည်းသိရပါတယ်။ တားပြင်းအခုလိုတိုးချက်တိစောက်ပေးနိုင်တဲ့အတွက်ကြေးရွာပေါင်း၁၂ရွာအိနောင်စုပေါင်း၈ရွာကျော်မှတည်ငြိမ်ပြွားတဲ့လေဆစ်တအားကိုတိုးမြင့်တုံးဆွဲလာနိုင်မှာဖြစ်ကြောင်းဆိုထားပါဗျ။နောက်ထပ်သတင်းကြောင်းအရဤနေ့ပြောပြပေးချင်တာကတော့စိုင်းထိုင်စားတီခွင့်ပြူရမှာကိုဗစ်သက်မတ်ချက်များပြင်လူရည်ကန့်သက်ထားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စားတော့ဆိုင်တွေစိုင်းထိုင်စားတော့ခွင့်ပြူရမှာကိုဗစ်သက်မတ်ချက်များပြင်လူရည်ပါကန့်သက်ထားမှာဖြစ်ကြောင်းကျန်းမာရေးအကစားဝန်ကြီးဌာနပြည်သူ့ကျန်းမာရေးဦးစီးဌာနကနေသိရပါဗျ။ ပထမအချိန်တုန်းကသတ်မှတ်ထားတဲ့အချက်တွေပါပဲ။နည်းနည်းချက်ပိုလာတော့ရှိတာပေါ့။ဒါကလည်းဆိုတော့ယောဂကုသမှုတွေမဖြစ်စေရင်တောင်လူစုလူဝေးမဖြစ်အောင်ဆောင်ရွက်တော့ပါ။ဆောင်ရွက်တဲ့နေရာမှာစိုင်းတိုင်ဆိုင်ကိုအရင်တည်းနဲ့ကန့်သက်ခွင့်ပြုသွားမှာဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာမြေဝနဆိုးကပြောပါတယ်။ စာတောက်ဆိုင်တွေ ਨੇ စိုင်းဂျေဝင်းပေါ်မူတီးပြီးတော့စိုင်းတဆိုင်ကိုလူရည်20 30စသဖြင့်တက်မှတ်ပေးသွားမှာဖြစ်ကြောင်းအခုလိုတက်မှတ်ထားမှုကိုမလိုက်နာပါကအဆင့်ဆင့်တရိပ်ပေအေး유မှုတွေဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါတယ်။လက်ရှိမှာတော့ဒီစင်ဘာလာဇန်ပိုင်းကစတင်ပြီးတော့စာတောက်ဆိုင်တွေနဲ့လက်ဖေးဆိုင်တွေကိုစိုင်းထိုင်စာတောက်ခွင့်ပြုမှာဖြစ်ကြောင်းအခုလိုခွင့်ပြုနိုင်မှုအတွက်လိုအပ်တဲ့စစ်ဆေးမှုတွေကိုနိုဝင်ဘာ20ရက်နေ့ကစတင်ဆောင်ရွက်နေပြီဖြစ်ကြောင်းသိရပါတယ်။ အခုပြပြပေးမိတဲ့တရင်ချောင်းရာကတော့ဒီကနေ့နက်နက်ပိုင်းဒုတိယကဘာစစ်တွင်တီဆောက်ခဲ့တဲ့ရွှေလီကျိုးတတာကျိုးချမှုဖြစ်ပွားခဲ့တဲ့ဆိုရဲတရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းတွင်ရှိနန်ကမ်းထွန်းမှဒုတိယကဘာစစ်တဲကတီဆောက်ခဲ့တဲ့ရွှေလီကျိုးတတာဟာဒီကနေ့နက်နက်ပိုင်းချင်းကကျိုးချမှုဖြစ်ပွားခဲ့တယ်လို့သိရပါပါတယ်။အဆိုပါရွှေလီကျိုးတတာကိုဒုတိယကဘာစစ်လက်ထက်ကအင်္ဂလိပ်လူမျိုးတွေတီဆောက်ခဲ့ခြင်းဖြစ်ပြီးတော့အခုဆိုရင်နှစ်ပေါင်း100ကျော်ရှိနေပြီဖြစ်ပါတယ်။ အဆိုပါကြူတရာဟာနှံခမ်းအထွတ်မတ်ဝင်းကြီးနှင့်ရွှေလီမြကူးတရာဖြစ်ဆက်သွဲထားတဲ့တရာဒစင်းဖြစ်ပြီးတော့ဒီကနေ့နိုဝင်ဘာ23ရက်နေ့နံနက်ပိုင်းချိန်ကကြူကြသွားခဲ့တာဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးခြင်းတဲ့သတင်းကတော့အမေရိကန်မှာကိုဗစ် -19 ကာကွယ်ဆေးကိုဒီဇင်ဘာ17ရက်နေ့မှစတင်ထိုးနိုင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ အမေကန်နိုင်ငံမှာလာမယ့်ဒီဇင်ဘာ27ရက်နေ့ကစတင်ပြီးတော့ကိုဗစ် -19 ကာကွယ်ဆေးပထမအဆုံးစတင်ထုံးနံနိုင်တော့မယ်လို့အမေကန်ဆိုရာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးအစီအစဉ်အကြီးအကဲကပြောကြားလိုက်ပါရတယ်။ကာကွယ်ဆေးတည်ပြုပြီးတာနဲ့24နာရီအတွင်းကာကွယ်ဆေးထိုးမယ့်နေရာတွေကိုပို့ဆောင်ပေးသွားမယ်လို့ဒေါက်တာမွန်ဆက်စလာအိုဝီက CNN သတင်းဌာနကိုတနင်္ဂနွေနေ့ညောင်ပိုင်းကပြောကြားသွားပါရတယ်။အမေကန်စားစာနဲ့ဆေးဝါးစီမံခန့်ခွဲရေး FDA ကတည်ပြုပြီးတာနဲ့ ဒီစမာ70နှစ်နဲ့2နှစ်နေလောက်မှပို့ပေးမယ်လို့တီးရပါတယ်။အမေကန်မှာယောဂါကုဆမှုဆက်နတ်တန်းနဲ့တည်ဆုံးသူ23,500ဆီချောင်းဂျွန်ဟော့ကင်းတက်သူကထုတ်ပြန်တဲ့အချက်အလက်တွေရတီးရပြီးတော့ဒါဟာကမ္ဘာမှာအမြင့်ဆုံးဖြစ်စေဝင်နေပါတယ်။တောက်ကြနေကတော့အမေကန်ဆေးဝါးကုမ္ပဏီ Pfizer နဲ့ Moderna BioNTech တို့ကအမေကန်မှာ COVID ကာကွယ်ဆေးအတွက်အရေးပေါ်အထူးကွင့်လျှောက်လွှာတင်ခဲ့ကြောင်းတီးရပါတယ်။ Pfizer ကကွယ်ဆေးဟာနှလုံးသွေးတွင်းရမှဖြစ်ပြီးတော့95ရာခိုင်နှုန်းတည်ရောက်မှုရှိကြောင်းစံသက်မှုတွေမှာပြသနိုင်ပါတယ်။ယခုနှစ်ကုန်အတွင်းကာကွယ်ဆေးတန်90%ထိုးလုံနိုင်ဖို့ Pfizer ကမျှော်လင့်နေပါတယ်။လက်ရှိမှာတော့ FDA အကြံပေးဘွဲက Pfizer နဲ့ Moderna ဆေးတွေဟာအနည်းဆုံး95ရာခိုင်နှုန်းထိရောက်မှုရှိမှရှိဒီပြုနိုင်ဖို့လာမယ့်ဒီဇင်ဘာ၃ရက်နေ့မှာတွေ့ဆုံဆွေးနွေးတော့မယ်လို့သိရပါတယ်။ ဆီးကိုတည်ပြပြပြီးတာနဲ့နှစ်ရက်အတွင်းကာကွယ်ဆေးထိုးမယ်လို့ဒေါက်တာဆလာအူဝီကပြောကြားပါတယ်။ကာကွယ်ဆေးကိုတတိယွေဦးတွေနဲ့ကျန်းမာရေးဝန်ထမ်းတွေလိုအနည်းအရှိဆုံးသူတွေကိုဦးစားပေးနိုင်ကြောင်းသိရပါတယ်။ဒီဇင်ဘာလမှာတော့အမေကန်နိုင်ငံတလွှားလူပေါင်းသန်း20နီးပါးကာကွယ်ဆေးထိုးနိုင်ပြီးနောက်ပိုင်းတစ်လကိုသန်း30အထိဖြစ်နိုင်ကြောင်းကာကွယ်ဆေးထိုးနိုင်ရေးအစီအစဉ်ကြီးကခမ်းမန်းပြောကြားခဲ့ပါတယ်။ အခုနောက်ဆုံးသတင်းတပုတ်အနေနဲ့တင်ဆက်ပေးကြတာကတော့မိုဒါနာကုမ္ပဏီထောက်ကိုဗစ်19ကာကွယ်ဆေးမြန်မာငွေကျပ်3000ကျပ်မှ5000ကျပ်အထိတက်မြဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မိုဒါနာကုမ္ပဏီနေနဲ့ကိုဗစ်19ကာကွယ်ဆေးကိုစိုးရဈေးနဲ့ဝယ်ယူတာကဝယ်ယူတဲ့ပမာဏပေါ်မူတည်ပြီးတစ်ယူနစ်ကို25ဒေါ်လာမှ38ဒေါ်လာကြမြန်မာငွေကျပ်3000ကျပ်မှ5000ကျပ်ကြာတက်နိုင်မှာဖြစ်ကြောင်းမိုဒါနာမှဆောင်ရရှိကြောင်းစတီဖန်ဘန်ဆယ်ကပြောကြားလိုက်ပါတယ်။ စတူရီရေကိုဗစ်ကာကွယ်ဆေးကအမေရိကန်ဒေါ်လာ30.50ကျားဖြစ်ပြီးတကွေးယောဂကာကွယ်ဆေးတွေ ਨੇ ဈေးနှုန်းအတူတူပင်ဖြစ်ကြောင်း၎င်းကပြောကြားခဲ့ပါတယ်။ဥရောပကော်မရှင်ကတော့မိုဒါနာကာကွယ်ဆေးကိုတန်းနဲ့ကြီးဝဲယူလို့ရတဲ့ဆန္ဒရှိပြီးဈေးတလုံးကိုအမေရိကန်ဒေါ်လာ25ဒေါ်လာအောက်ဖြစ်စေလို့ရတဲ့ဆန္ဒရှိနေကြောင်းရရှိတဲ့သတင်းပတ်တွင်ဆွေးနွေးမှုတွေမှာပါဝင်ခဲ့တဲ့ EU ရရှိသူဦးကပြောကြားခဲ့ပါတယ်။ ခုထိပါမလက်မှတ်ထိုးထားခြင်းမရှိသေးပါဘူးဒါပေမဲ့ကျွန်တော်တို့ဟာဥယောပကော်မရှင်နဲ့သဘောတူညီမှုရဖို့ညှိကဲနေပြီဥယောပကိုပို့ခြင်းနဲ့အပြုသဘောဆောင်တဲ့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့မူဒနာရဲ့အမှုဆောင်ရရှိချုပ်ကပြောကြားထားပါတယ်မူဒနာကစံသက်ထားတဲ့ကာကွယ်ဆေးနောက်ဆုံးအဆင့်စံသက်ချက်တွေအားကိုဗစ် -19 ကိုတားဆီးရာမှာ94.500ခန်းနှုန်းအထိထိရောက်မှုရှိကြောင်းပြောကြားခဲ့ပါတယ်ဟုတ်ကဲ့ပါရှင် နမပလက်ဖောင်းရဲ့တနှစ်တာသတင်းများစုစည်းမှုစီစဉ်ကိုတနှစ်လာနေကနေတောက်ကြနေသည်ညနေ၆နိုင်กว่าချိန်မှာတင်ဆက်ပြနေပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်